တပူပုံ10နီးတပူပုံကြမ်းလေးဆက်မယ်ဆိုရင်အရင်ဆုံးစတူဂန်ရှိရှိလေးဆက်လိုက်ပါထိတ်မဘေးဥပုံရှင်မျောမျောဆက်ဝိုင်းလေးဆက်လိုက်မယ်ခေါဒီ4000ကလေးကလက်ကင်လေးပေါ့ဒီဘက်ကတောင်းချုံလေးကနှုတ်ပြီးလေးဒါဆိုရင်တပူပုံကြမ်းလေးပြီးသွားပြီပုံအချောဆွဲပြပါမယ်เสียงฉิจิจายาอังตะเงินจิโนเลติปงเลโกจีบีตูอองไลเซจิจาบาออง